လာတဲ့ပြုံးလေးနဲ့ငါခွေရိုင်လေငါခွေရိုင်လေယုံထွက်ဖို့မချိုးစားတော့ကွယ်မင်းရဲ့အတွက်ဆုံးငါရှုံးနေမှာပါဘိုးတော့ငါကြားခဲ့ဘူးတဲ့ချစ်ကောင်ဒီလိုပူလောင်နေတယ်တွေ့မှာအဲ့ဒီစကားတွေမယုံတော့ဘူးငါဖျားဟောလဲရှိတာပဲမုံတရားထမ်းမြစ်တာပဲဘွားကြဖို့ဟောခဲ့သေးတာပဲဘာကြောင့်မို့ငါကိုကွယ်မင်းလေးခုမုံချင်းလဲမဆောင်ကြည့်တော့မထုံနဲ့ကြောက်ပါတယ်ကဲဆိုရင်So yeah.